အားလုံးပဲမင်္ဂလာပါခင်ဗျာအရင်ရက်တုန်းက Grass Airdrop account တစ်ခုထဲမှာမတူညီတဲ့ network 10ခုကိုတပြိုင်နက်တည်းချိတ်ပြီး farm ပေးတဲ့ bot running video ကိုတင်ပေးခဲ့ပါတယ်အဲ့ဒီ video မှာ computer အတွက်ပဲအဓိကလုပ်ပြသွားတာကြောင့်ဖုန်းအတွက်လုံနည်းလေးပါတင်ပေးဖို့တောင်းဆိုလာကြလို့အခု video မှာတော့ GrassBot ကိုဖုန်းတွေမှာအသုံးပြုတဲ့နည်းလမ်းအသေးစိတ်ကိုထပ်တင်ပေးလိုက်ပါတယ်လုံနည်းကိုမပြောခင်မှာနောက်ပိုင်းမှာလည်းအခုလိုအကြောင်းအရာတွေကိုတင်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ပေးခဲ့ကြဖို့တောင်းဆိုပါရစေခင်ဗျာဟုတ်ပြီဒါဆိုရင်လုံနည်းလေးကိုစပြောလိုက်ကြရအောင် mobile phone အတွက်ဆိုရင် iPhone 3နဲ့ iOS user တွေအတွက်ကတော့ squid code တွေအသုံးပြုဖို့ IS8 ဆိုတဲ့ application နဲ့ code တွေပြင်ဖို့ Coda ဆိုတဲ့ application နှစ်ခုလိုအပ်မှာပဲဖြစ်ပါတယ်Android ဖုန်းတွေအတွက်ကတော့ Squid Code တွေအလုပ်လုပ်ဖို့တားမှုဆိုတဲ့ application နဲ့ code တွေပြင်ဖို့ Code Editor ဆိုတဲ့ application တွေလိုအပ်ပါတယ်။ application တွေကို Play Store တို့ App Store တို့ကနေ download ဆွဲပြီးသွားပြီဆိုရင်စလို့ရပါပြီ။အခု video မှာတော့တုံတဲ့သူပိုများတဲ့ Android ဖုန်းနဲ့ပဲလုပ်ပြသွားပါမယ်။လုံနည်းကတော့အသုံးပြုရတဲ့ command code လေးနည်းနည်းမတူတာကလွဲရင်ကျန်တာတွေက Android ရော iPhone ရောအကုန်တူပါပဲ။သုံးရမယ့် code တွေကိုလည်း description မှာထည့်ပေးလိုက်ပါမယ်။ပထမဆုံးအနေနဲ့တားမှု application ကိုဖွင့်ပြီးလိုအပ်တဲ့ setting တွေကိုသွင်းရပါမယ်။အရင်ဆုံး Python ကိုသွင်းပါမယ်။ Python သွင်းဖို့အတွက် pkg Python 3ဆိုတဲ့ command ကိုရိုက်လိုက်ပါမယ်။ install လုပ်မှာလားဘာညာမေးလာခဲ့ရင် yes ဆိုတဲ့ Y ကိုရိုက်ပြီး enter ခောက်လိုက်ပါသူ install လုပ်နေတော့ခဏလေး wait a momentပြီးသွားရင်တော့အခုကျွန်တော်တို့လုပ်မယ့်နည်းက Java squid code တွေကိုသုံးပြီးလုပ်မှာဖြစ်တဲ့အတွက် Java code တွေသုံးဖို့ Node.js ဆိုတဲ့ language platform တစ်ခုလိုပါတယ်။ Node.js ကိုသွင်းဖို့ pkg@node.js ဆိုပြီးရိုက်လိုက်ပါမယ်။ install လုပ်မှာလားဘာညာဆိုရင် yes ပေးလိုက်Node.js သွင်းပြီးပြီဆိုရင်စက်က Notepad ဖိုင်တွေကိုတီးဖို့အတွက် npm ထပ်ထည့်ပါမယ်။ npm ထည့်ဖို့အတွက် pip install npm ဆိုပြီးရိုက်ပေးလိုက်ပါမယ်။ npm ထည့်ပြီးရင်တော့နောက်ဆုံးလိုတာက git ပါ git အတွက် pkg gid git ဆိုပြီးရိုက်ထည့်လိုက်မယ် install ဘာညာမေးရင် yes
install လုပ်တာအကုန်ပြီးသွားရင်တော့ကျွန်တော်တို့ install လုပ်ထားတာရမရပြန်စစ်ကြည့်ရပါမယ်။အရင်ဆုံး Node.js ကိုစစ်ဖို့ Node space that ဝီဆိုပြီးရိုက်စစ်လိုက်ရင် Node.js version ဘယ်လောက်ပါညာပေါ်လာရင်တော့ Node.js install လုပ်တာရပါပြီ။အလားတူပဲကျန်တဲ့ npm တို့ git တို့ကိုလည်းစစ်လိုက်ပါမယ်။ install လုပ်တာအကုန်ရပြီဆိုရင်တော့ကျွန်တော်တို့သုံးမဲ့ဘောအတွက် script code တွေ download ရပါပြီ။ script code တွေကို download အတွက် description မှာထည့်ပေးထားတဲ့ကျွန်တော်ရဲ့ GitHub account link ကို copy ယူပြီး browser မှာဖွင့်လိုက်ပါပြီးရင်ကလုံးပါညာဆိုတဲ့အောက်က link ကို copy ယူပြီးတားမှုထဲမှာပြန်ထည့်ပေးလိုက်ပါမယ်။ကုတ်ဖိုင်တွေကို down ပြီးရင် as ဆိုပြီးရိုက်လိုက်တဲ့အခါစောစောက down လိုက်တဲ့ GrassBot ဖိုင်ကိုတွေ့ရပါလိမ့်မယ်။ပြီးရင် cd grassbot.js လို့ရိုက်ပြီးအဲ့ဖိုင်ကိုဖွင့်လိုက်ပါမယ်။ပြီးရင်တော့ ဖိုင်ထဲက down လိုက်တဲ့ code တွေကို install လုပ်ရပါမယ်။ install လုပ်ဖို့အတွက် npm install လို့ရိုက်ပါမယ်။ install လုပ်တာပြီးသွားရင်တော့ဘောကိုစသုံးလို့ရပါပြီ။သုံးတော့မယ်ဆိုရင်တော့အရင်ဆုံးကိုချိတ်ချင်တဲ့ network တွေရဲ့ proxy ကိုဘောမှာထည့်ပေးရပါမယ်။ proxy ယူတဲ့နည်းကိုတော့အရင်ဗီဒီယိုမှာပြောပြထားပါတယ်မသိတဲ့သူတွေကတော့အရင်ဗီဒီယိုကိုပြန်ကြည့်လိုက်ပါနော်။ခုတော့ရှိပြီးသား proxy ကိုပဲ copy ယူပြီးထည့်ပါမယ်။ပြီးရင် code editor app ကိုဖွင့်အဲ့ထဲက OpenSA app ထဲသွားပြီးတော့ GrassBot ဖိုင်ထဲက proxy ဖိုင်ကိုဖွင့်ပြီးစောစောက copy ကူးထားတာတွေကိုထည့်လိုက်ပါပြီးရင်ဘောနဲ့ကိုယ့်ရဲ့အကောင့်ကိုချိတ်ဖို့အတွက်အကောင့်ဖွင့်ထားတဲ့ browser ထဲဝင်လိုက်ပါအဲ့မှာဘေးက setting ထဲကနေ developer tools ထဲဝင်လိုက်ပါအဲ့မှာ local storage.user id လို့ရိုက်လိုက်ရင်ကိုယ့်ရဲ့ id ကျလာပါလိမ့်မယ်အဲ့ဒါကို copy ယူပြီးစောစောကလိုပဲ GrassBot ဖိုင်ကိုဖွင့်
အဲ့ထဲက UID ဆိုတဲ့ D8D file ထဲမှာသွားထည့်ရပါမယ် proxy နဲ့ ID ထည့်လိုက်ရင်တော့စသုံးလို့ရပါပြီဘောကိုနိုးဖို့အတွက် npm start လို့ရိုက်လိုက်ရင်ဘောကစပြီးအလုပ်လုပ်ပါပြီဒီလိုလေးကြလာရင်တော့မြားလေးနဲ့အောက်ကိုဆင်းပြီးကာစတန်ဆိုတာကိုရွေးပါမယ်ပြီးရင်ကိုယ့်ရဲ့ proxy တွေထည့်ထားတဲ့ file ကိုဖွင့်ပေးလိုက်ရင်တော့ကိုယ့်ရဲ့ account နဲ့ proxy တွေကိုစချိတ်ပါပြီတမိနစ်လောက်ဆောင်ပြီးကိုယ့်ရဲ့ Grab account ထဲဝင်ကြည့်လိုက်ရင် network 10ခုချိတ်နေတာကိုတွေ့ရမှာပါဒီလောက်ဆိုရင်တော့အားလုံးလည်းအဆင်ပြေကြမယ်လို့ထင်ပါတယ်အခုလိုဗီဒီယိုတွေစိတ်ဝင်စားတယ်ဆိုရင်လည်း subscribe လုပ်ခဲ့ကြဖို့မမေ့ပါနဲ့ခင်ဗျာဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော် Gangster ပါ